မင်္ဂလာပါရှင်2016ခုနှစ်ဧပြီလ2ရက်တနင်္လာနေ့ညနေဘက် VOA စီစဉ်တွေကိုအမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန် DC ကနေစတင်ထုတ်လွှင့်နေပါပြီ။လိုင်းဒိုမီတာ19 19နဲ့25တို့ကနေတိုက်ရိုက်ဖမ်းယူနိုင်နိုင်ပါလိမ့်ရှင်။ကျွန်မခွာညိုပါအခုညနေပိုင်းစီစဉ်တွေတာဝန်ယူပါမယ်ရှင်။ကျွန်မတင်ပြထိုက်ပါရှင်။ဆီးရီးယားနိုင်ငံဂူတာအရှေ့ပိုင်းကနေလက်ကျန်တပုံတွေစတင်ထွက်ခွာသွားနေကြပါပြီ။ဘင်္ဂလားဒေ့ရှ်နိုင်ငံကရိုဟင်ဂျာဒုက္ခသည်စခန်းတွေကိုမြန်မာအစိုးရတာဝန်ရှိသူတို့ပထမဆုံးအချိန်ဖြစ်နဲ့တွားရောက်ဖို့ရှိနေပါတယ်။ဒီသတင်းတွေနဲ့အတူထိတ်တဲရောက်သတင်းတွေကိုတော့ကိုဝင်းမင်းနဲ့အတူကြီးညာပါမယ်ရှင်။အခုညနေခင်းဆက်ပြီးတော့နားဆင်ရမယ့်သတင်းလွှာတွေဆက်သွယ်မြင်းမြန်ချက်တွေထဲမှာတော့စားဝတ်နေရေးနဲ့လုံခြုံရေးစိုးရိမ်ချက်ကြောင့်ရခိုင်ပြည်နယ်တွေကနေထွက်ခွာနေတဲ့သူတွေအခုထိရှိနေတဲ့အခြေအနေကိုမြန်မာအာဏာပိုင်တွေကဘယ်လိုဆောင်ရွက်ပေးမှာပါလဲ။ကျွန်တော်တို့ကမထွက်ဖို့အတွက်တော့ဒီမှာပဲနေဖို့ကျွန်တော်တို့လိုအပ်သောစောက်ပမှုတွေကိုပြည့်စုံအောင်ကျွန်တော်တို့ပြီးဖို့ဆိုတာကြီးကျွန်တော်တို့ဆောင်ရွက်နေတာလေဒါကြောင့်မလို့လေအဲလိုအပ်ချက်တွေကိုလိုက်ပြီးတော့စစ်ဆေးနေတယ်အခုကျွန်တော်တို့လုပ်နေတဲ့ကွန်မတီလူကယ်ပြန်ဝင်ကြီးဒေါက်တာဝင်းညက်အေးရဲ့ပြောကြားချက်နဲ့တူနားဆင်ရမှာဖြစ်တယ်လို့ထိုင်းနိုင်ငံအလုပ်သမားဝင်ကြီးဌာနကထိုင်းအလုပ်ရှင်နဲ့နိုင်ငံခြားသားအလုပ်သမားတွေကိုအွန်လိုင်းကနေစည်းရင်းသွင်းဖို့အချိန်ကပ်ပြီးကြေညာခဲ့တာကြောင့်မြန်မာအလုပ်သမား6000နီးပါးနေရပြန်ရမယ့်အရေးကိုမြန်မာတန်ရုံးဘက်ကပါရီဆောင်ရွက်ပေးနေပါပြီလေဆိုတာအပြင်မိုးကုတ်မြို့ရဲ့ခရီးသွားလုပ်ငန်းအလားအလာအကြောင်းကိုလည်းနားဆင်ကြရမှာပါဒီလိုသတင်းဆောင်ပါတွေဆက်သွယ်မြင်းမြန်ချက်တွေမတိုင်ခင်အခုရင်ဆုံးတော့နောက်ဆုံးရထားတဲ့မြန်မာနဲ့နိုင်ငံတကာသတင်းတွေကိုမတ်တင်ကြီးထိုင်းနဲ့ကိုဝင်းမင်းတို့ကပြောပြပေးပါမယ်ရှင်ဆီးရီးယားနိုင်ငံမြို့တော်ဒမတ်စကတ်မြို့ပြင်ဂူတာအရှေ့ပိုင်းဒေသတွင်းကအကြီးဆုံးသဘုံအဖွဲ့ကိုသူတို့နောက်ဆုံးထိန်းချုပ်ထားရဒေသကနေစတင်ပြောင်းရွှေ့နေပြီလို့ဆီးရီးယားနိုင်ငံပိုင်မီဒီယာကဒီကနေ့တင်းနှင်းလာနေမှာပြောဆိုပါတယ်အာမီ.အစ္စလမ်အဖွဲ့ဝင်တွေတင်ဆောင်လာတဲ့ဘတ်စကားတွေနဲ့ပိတ်ဆို့ခံထားတဲ့ဒူးမားမြို့တဲကလူတွေကိုနိုင်ငံမြောက်ပိုင်းဂျာရာဘလတ်မြို့ကိုခေါ်ဆောင်သွားတယ်လို့သတင်းမှာဖော်ပြပါတယ်ဒူးမားမြို့ကိုပြန်လည်သိမ့်ပိုက်တဟာဆိုရင်တမရဘာရှာလ်အဲအာဆတ်အစိုးရအတွက်တော့2012ခုနှစ်နောက်ပိုင်းပထမဆုံးအကြိမ်ဖြစ်ဂူတာအရှေ့ပိုင်းဒေသကိုအပြည့်အဝပြန်လည်ထိန်းချုပ်နိုင်မှာဖြစ်ပါတယ်။ဆီးရီးယားနိုင်ငံတဝန်ပဋိပက္ခတွေကနေဘေးကင်းရာပြောင်းရွှေ့ပေးမှုတွေကတော့သဘုံတိုက်ခိုက်ရေးသမားတွေနဲ့သူတို့မိသားစုတွေကိုအစိုးရတပ်တွေဝိုင်းထားတဲ့ဒေသတွင်းကနေထွက်ခွာသွားနိုင်ပြီးအတိုက်ခံတွေထိန်းချုပ်ရာဒေသတွေကိုသွားခွင့်ပြုတာဖြစ်ပါတယ်။ဂူတာအရှေ့ပိုင်းဒေသကိုပြန်လည်သိမ့်ပိုက်ရေးအစိုးရလှူလာတဲ့တပ်ဖွဲ့တွေကတရင်ဖတ်6ခုကြာထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးအရက်သား1600တေဆုံးခဲ့ရပါတယ်။ဒူးမားမြို့ကတော့2011ခုနှစ်တုန်းကသမရအာဆတ်ကိုစန့်ကျင်ဆန္ဒပြခဲ့ကြတဲ့စတင်ခဲ့ကြတဲ့မြို့တွေတဲကတစ်ခုဖြစ်ပါတယ်။ဒီဆန္ဒပြပွဲတွေကနေလက်ရှိပြည်တွင်းစစ်အဖြစ်ကြီးထွားလာခဲ့ပြီးအရက်သား3နဲ့ချီတေဆုံးဆီးရီးယားမြို့တွေပျက်စီးခဲ့ရသလိုအမေရိကန်နဲ့ဆီးရီးယားအစိုးရကိုလိုလားတဲ့ရုရှားကမှလည်းစီးခေပုံစံတင်မာမှုတွေဖြစ်စေခဲ့ပါတယ်။ပွေဟမင်းကြီးဖရန်စစ်ကတော့သူ့ရဲ့ Easter ဟောကြားချက်မှာဆီးရီးယားနိုင်ငံတွင်းကအစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေလို့ပြောဆိုပြီးအဲ့ဒါတွေကိုအဆုံးသတ်ဖို့ထပ်ပြီးတော့တိုက်တွန်းခဲ့ပါတယ်ရှင်။ဂါဇာကမ်းမြောင်ဒေသမှာအစ္စရေးတပ်တွေပစ်ထည့်လို့တည်ဆုံသွားတဲ့ပါလက်စတိုင်းဆန္ဒပြသူနောက်ထပ်ကိုပါလက်စတိုင်းဘက်ကဒီနေ့ထုတ်ပြန်လိုက်တာမျိုးတည်ဆုံသူအရေအတွက်က18ဦးအနည်းဆုံးရှိသွားပါပြီ။ပါလက်စတိုင်းကျမ်းမာရေးဝန်ကြီးဌာနအနေနဲ့တောက်ချာနေကဖြစ်ခဲ့တဲ့လူတွေထောင်နဲ့ချီဒဏ်ရာလဲရခဲ့တဲ့ဒီအကြမ်းဖက်တက်ခတ်မှုတွေနောက်ထပ်ဒီဆုံးသူတူကိုဒီနေ့ထပ်မံအတည်ပြုပေးခဲ့တာပါ။ Israel စစ်တပ်ဘက်ကတော့ဒီပါလက်စတိုင်းဆန္ဒပြသူတချို့ကနေဆက်ခြံစည်းရိုးကိုဖျက်ဆီးဖို့ကြိုးစားလာတာနဲ့နောက်ကြောက်ခဲတွေမိလောင်ဘုံတွေနဲ့ပစ်ပေါက်ခဲ့ပြီးနောက်မှသာ Israel စစ်သားတွေဘက်ကလက်တော့ပြန်ပစ်ခတ်ခဲ့ရတာလို့ဆိုပါတယ်။ဒါအပြင်ဒီတည်ဆုံးသွားခဲ့တဲ့ပါလက်စတိုင်းဆန္ဒပြသူတွေတဲက10ဦးဟာအကြမ်းဖက်သမားစီးဝင်ထားပြီးသားသူတွေဖြစ်ပြီးအရင်လဲနေဆက်ကနေသူတို့ခိုးဝင်ဖို့ကြိုးစားခဲ့ဘူးတယ်လို့ Israel ဘက်ကထုတ်ပြောလိုက်ပါတယ်။2014ခုနှစ်တည်းကဆိုရင်ဒီ Palestine Israel ပြည်ပခါတဲ့အများဆုံးတည်ခဲ့ရတဲ့ဒီတိုက်ခိုက်မှုအပေါ်ကုလသမဂ္ဂဘက်ကလွတ်လပ်တဲ့စုံစမ်းစစ်ဆေးမှုလုပ်ပေးဖို့ကြိုးပမ်းလာချိန်မှာ Israel ကာကွယ်ရေးဝန်ကြီး Avigdor Lieberman ကလည်းအခုလိုလုံးဝစစ်ဆေးခွင့်ပြုမှာမဟုတ်ဘူးလို့တုံ့ပြန်ခဲ့ပါတယ်။နောက်ထပ်လူပေါင်း1400ကျော်လဲဒဏ်ရာရခဲ့တဲ့ဒီဂါဇာကမ်းမြောင်တစ်လျှောက်အကြမ်းဖက်ပစ်ခတ်မှုကမှုအပေါ်ကုလသမဂ္ဂအနေနဲ့စုံစမ်းစစ်ဆေးပေးဖို့လုံခြုံရေးကောင်စီဘက်ကတိုက်တွန်းနဲ့ဆုံးဖြတ်ချက်ချရေးကြိုးပမ်းခဲ့ရမှာအမေရိကန်ဘက်ကတားဆီးခဲ့ပါတယ်။ Israel ကာကွယ်ရေးဝန်ကြီး Lieberman ကလည်းနိုင်ငံနယ်ဆက်ကိုကာကွယ်ပေးခဲ့တဲ့ Israel စစ်သားတွေကိုစုစည်းတွေတောင်ချီးမြှင့်ပေးတင်တယ်လို့ပြောခဲ့ပါတယ်ခင်ဗျာ။တရုတ်နိုင်ငံကိုတင်သွင်းနေတဲ့ဝက်သားတစ်တီးစရာတွေအပါအဝင်ဒေါ်လာ3000တန်ဖိုးရှိအမေရိကန်ကုန်ပစ္စည်းတွေအပေါ်ဒ
ဒီဥပ္ပကအခွန်25ရာခိုင်နှုန်းကျော်တုံ့ပြန်လိုက်ပါတယ်ပြီးခဲ့တဲ့မတ်လ23ရက်နေ့ကအမေရိကန်ဘက်ကတမတိနဲ့အလူမီနီယံပေါ်ခွန်တိုးကောက်တာကိုတုံ့ပြန်လာလို့ပြောဆိုပြီးဒီဥပ္ပကရဲ့ဝန်ကြီးဌာနကမနေ့တနင်္ဂနွေနေ့ကအခွန်တိုးကောက်မဲ့အကြောင်းကြေညာချက်ဟာဒီကနေ့တနင်္လာနေ့မှာစတင်တည်ရမှာဖြစ်ပါတယ် တရုတ်ဘက်ကလည်းတတ်မှတ်ထားတဲ့အမေရိကန်ကွန်ပျက်စီးတွေအစဉ်ကိုတနေ့တည်းမှာပဲထုတ်ပြန်ခဲ့တာပါအမေရိကန်ဘက်ကတင်သွင်းတဲ့တည်တီဤသနောအပါအဝင်ကွန်ပျက်စီးတရ25ရုပ်အပေါ်အခွန်လျှော့ချပေးရေးကမ္ဘာကုန်သွယ်ရေးအဖွဲ့ တရုတ်နဲ့အမေရိကန်ကြားကုန်သွယ်ရေးနဲ့ပတ်သက်ပြီးတင်းမာမှုတွေဖြစ်နေတာနဲ့အတူအခုလိုအပြန်အလှန်တင်သွင်းကုန်တွေအပေါ်အခွန်တိုးကောက်လာကြတာဖြစ်ပါတယ်။တချိန်တည်းမှာပဲအမေရိကန်သမ္မတဒေါ်နယ်ထရန့်ဘက်ကလည်းတရုတ်တို့ဟာအမေရိကန်တို့ရဲ့ညာနာပစ္စည်းမူပိုင်ခွင့်တွေကိုစနစ်တကျအလွဲသုံးစားလုပ်နေတယ်လို့ဆိုဆွဲပြီးပြည်ထောင်ခတ်တဲ့အနေနဲ့ဒေါ်လာ50ဘီလီယံကျော်တန်ဖိုးရ
ဆက်တဲ့ကုန်ဆုံးသွားတဲ့တရုတ်အာကာသစခန်တစ်ခုရဲ့စိတ်ပိုင်းတွေပစိဖိတ်သမုဒ္ဒရာတောင်ပိုင်းတဲကိုဒီမနေ့ပြောကြလာခဲ့ပါတယ်။ဒီအာကာသစခန်ထိုင်ယန်ကွန်1အနေနဲ့ဒီနေ့စောပိုင်းမှာကမ္ဘာမြေကြီးစီကိုပြန်ချလာနိုင်တယ်လို့အာကာသသတင်းပြပညာရှင်တွေကခန့်မှန်းထားခဲ့ပြီးအခုလိုပြောကြလာခဲ့တာပါ။တရုတ်နိုင်ငံရဲ့အာကာသထိန်းချုပ်ရေးစင်တာနဲ့တာဝန်ရှိသူတွေကဒီအာကာသစခန်
ကမ္ဘာလေတူကိုလာထီအဖြစ်မိလောင်ပျက်စီးမှုဖြစ်စဉ်ကနှစ်နာရီကြာခဲ့တယ်လို့လည်းဘီဂျင်းအာကာသစင်တာတာဝန်ရှိသူတွေကဆိုပါတယ်တရုတ်နိုင်ငံရဲ့ပထမဆုံးအာကာသတကွဲကံဖြစ်တဲ့ဒီထယောဂွန်ဝမ်ဆယ်နှစ်ကာလအတွင်းကမ္ဘာလေတူရဲ့ကိုပြန်ဝင်လာခဲ့တဲ့အကြီးမားဆုံးသောလူတွေရဲ့တီထွင်မှုကြီးတစ်ခုဖြစ်ပါတယ်ဒီအာကာသစခန်းကို 2018ခုနှစ်ကလွတ်တင်ခဲ့တာဖြစ်ပြီးလူလိုက်ပါတယ်တရုတ်အာကာသယဉ်ကျေးစနစ်အတွက်ပတ်လည်မှာရှိနေတဲ့စခန်းတစ်ခုဖြစ်အသုံးပြုခဲ့ရကနေဒီစခန်းရဲ့တက်တန်းကော်မတီလို့တာဝန်ရှိသူတွေကအခုလိုသတ်မှတ်ခဲ့တာဖြစ်ပါတယ်ခင်ဗျာ ဗီအိုအေအမေရိကန်တိုင်းညနေပိုင်းမြန်မာဘာသာအစီအစဉ်တွေကိုညနေ6:00ခွဲကနေညနေ8:25မိနစ်လိုက်တိုမီတာ7.25ကီလိုဟတ်တက်ခွန်66တုံညာလိုက်တိုမီတာ7.25ကီလိုဟတ်တင်9965နဲ့လိုက်တိုမီတာ25ကီလိုဟတ်တက်တက်6:65ရောကနေထုတ်လွှင့်ပေးနေပါတယ်ရှင်ဗီအိုအေမြန်မာပိုင်းအစီအစဉ်ရဲ့တင်းနှလနဲ့ညနေခင်းမြန်မာနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ရတာဖြစ်ပါတယ် ဘင်္ဂလားဒေ့ရှ်နိုင်ငံကရိုဟင်ဂျာဒုက္ခသည်စခန်းကိုအခုအေဗီလာအတွင်မြန်မာဆွေရတာဝန်ရှိသူတို့အူပထမဆုံးအကြိမ်သွားရောက်ဖို့ရှိနေပါတယ်။မြန်မာဆွေရပြည်သူ့ဝန်ကြီးဒေါက်တာဝင်းမြတ်အီးဟာလာမယ့်အေဗီလာ17ရက်နေ့မှာဘင်္ဂလားဒေ့ရှ်နိုင်ငံကိုသွားရောက်ဖို့ရှိပြီးဒါဟာဆိုရင်ဘင်္ဂလားဒေ့ရှ်နိုင်ငံကရိုဟင်ဂျာဒုက္ခသည်စခန်းတွေကိုသွားရောက်မယ်လို့ရုရှားနိုင်ငံရှောင်း
ဒုက္ခသည်တွေနည်းရပြန်ရေးဖြစ်နိုင်သည်မြန်မာဆောင်ရွက်နိုင်ဖို့မြန်မာဆွေရကိုသူတို့အနေနဲ့အတက်နိုင်ဆုံးကူညီသွားမယ်လို့လည်းပြောပါတယ်ဒုက္ခသည်တွေပြန်လည်လက်ခံရေးနဲ့မြန်မာဆွေရဘက်ကဆောင်ရွက်နေတာတွေကိုဒုက္ခသည်တွေအမှန်တကယ်သိရှိအောင်ရှင်းလင်းပြဖို့တွားရောက်တာဖြစ်တယ်လို့မြန်မာပြည်သူ့ဝန်ကြီးဒုတိယဗိုလ်ချုပ်ကြီးကျော်စွေဦးဆောင်နဲ့မြန်မာကိုယ်စားလှယ်အဖွဲ့ဟာ ဒီနေ့စံပိုင်းကလည်းဘင်္ဂလားဒေ့ရှ်နိုင်ငံကိုတက်ရောက်ခဲ့ပေမဲ့ဒုက္ခသည်စခန်းတွေအထိတော့မရောက်ခဲ့ပါဘူးဒုက္ခသည်တွေပြန်လက်ခံရတဲ့အခြေခံမူပေါင်းတွေကိုမြန်မာဘင်္ဂလားဒေ့ရှ်နိုင်ငံသားပြီးခဲ့တဲ့နှစ်နိုဝင်ဘာလကတည်းကသဘောတူခဲ့ပေမဲ့ဒုက္ခသည်တွေပြန်ရစီစဉ်ကတော့ကြံ့ကြာနေဆဲရှိပါတယ်တချိန်ထဲမှာပဲထိုင်းနိုင်ငံတောင်ပိုင်းကကြွတခုမှာမနစ်တင်းတင်းကနေကရိ
ဒီနေ့ဒီမှာပြည်သူတွေနဲ့အလားတူအနေအကျင့်တဲ့ပင်လယ်ကိုဖြတ်တန်းထွက်လာမယ့်အနေအထားတွေလည်းရှိနေပါတယ်။ပြီးခဲ့တဲ့နေ့စနေနေ့ကအင်အားပြင်းပုံနဲ့ကြာခဲ့ပြီးတဲ့နောက်ဒုက္ခသည်56ယောက်လိုက်ပါလာတဲ့ဆက်လီတစ်စင်း
타이나이간 타오마이 크라비비네 란다 중고 위약 샤나게라 피파리시 노베니제인수시 말랄라 유셉사리하 탈리반 아타나타마투 레첸네 테리우묘바 피케야가니 6년 자마로 투무예 파키스탄고 변화게레 리에다 키이신 디네마 비송도와게바비 그때 14년 동안 강구 전에 피케야비 나이간 중가 쳇다게레나 아쿠 6년 자마 프타마송 체인 파키스탄고 변화라라 피바레 မင်းကလေးငယ်တွေပညာသင်ကြားခွင့်ရအောင်ဆောင်ရွက်နေခဲ့တဲ့ကျိုးပမ်းမှုပေါ်ဒေါသဖြစ်နေခဲ့တဲ့အစ္စလမ်အစွန်းရောက်အဖွဲ့တွေရဲ့ပြစ်မှတ်ထားတက်ခဲမှုကိုသူတောက်လျှောက်ခံခဲ့ရတာဖြစ်ပါတယ်အခုအသက် 20年後ပြောခဲ့ရပါတယ်VOA နဲ့တိတိကျဆုံမိန့်ခဲ့မှာတော့ပါကစ္စတန်ကိုပြန်ဖို့သူ့အတွက်ရည်ကြီးတယ်လို့ဆိုတဲ့အကြောင်းကိုဆိုပါတယ်အပြင်လူတွေကပါကစ္စတန်ကြံဖက်မှုတွေနဲ့ပြင်းနေနေပြီးငြိမ်းချမ်းမှုရှိတဲ့နိုင်ငံလို့မြင်ကြပါပေမဲ့သူမရဲ့ခီးစဉ်ကပါကစ္စတန်နိုင်ငံအတွင်းငြိမ်းချမ်းမှုရှိတဲ့အစွန်းရောက်တွေကိုဆန့်ကျင်တဲ့ပြည်သူတွေကြောင့်ငြိမ်းချမ်းရှိတယ်ဆိုတာကိုကြား
ဒီနေ့ကတော့ဒီမတ်စကတ်မြို့ပြင်ဂူတာအရှေ့ပိုင်းဒေသတွင်းကနောက်ထပ်ကိုထိုင်းနိုင်ငံအလို့သမားဆီးရီးယားနိုင်ငံမြို့တော်ဒီမတ်စကတ်မြို့ပြင်ဂူတာအရှေ့ပိုင်းဒေသတွင်းကနောက်ထပ်ကိုထိုင်းနိုင်ငံအလို့သမားဆီးရီးယားနိုင်ငံမြို့တော်ဒီမတ်စကတ်မြို့ပြင်ဂူတာအရှေ့ပိုင်းဒေသတွင်းကနောက်ထပ်ကိုထိုင်းနိုင်ငံအလို့သမားဆီးရီးယားနိုင်ငံမြို့တော်ဒီမတ်စကတ်မြို့ပြင်ဂူတာအရှေ့ပိုင
တနင်္လာနေ့ညနေပြည်နောက်ဆုံးရထားတဲ့မြန်မာနဲ့နိုင်ငံတကာသတင်းတွေကိုမတင်ကြီးထိုင်းတဲ့ကိုဝင်းမင်းတို့ပြောပြပေးသွားကြတာပါရှင်အခုညနေပိုင်းထုတ်လွှင့်ချက်အစီအစဉ်တွေကို အကျံပတ်တိုက်ခိုက်မှုတွေဖြစ်ခဲ့တဲ့ရခိုင်ပြည်နယ်မြောက်ပိုင်းကနေစာဝင်းနေရင်းနဲ့လုံခြုံရေးဆိုရင်းရလို့အခုထိရေလန်းကုန်းလန်းတွေကနေထွက်ခွာတဲ့တချို့ထွက်ခွာနေစေဖြစ်ပေမဲ့မြန်မာအစိုးရဘက်ကတော့ရခိုင်ပြည်နယ်အတွင်းနေထိုင်သူတွေနေစဉ်လူနေမှုဘဝအစဉ်ပြေအောင်နှီးလန်းမျိုးစုံနဲ့စီစဉ်ဆောင်ရွက်ပေးနေတယ်လို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးက
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
jang, sitane lung jong yita di baga, nene shinle muri etuin, doka de bang chok ding jolaha, eni de bing ladis nanga bagu alone yin at trabi ding shang dwada da lu, akulu buininya di pite, nuya di jang lade eche male, kaling erin at mu the media bawi, ruhinya doka de riha, bile yi jang ane de si, eni de nanga ni sigu, he si pi ding shang jada di sa duin ya babi, nemaning and bachang ane, si wai lumu yene, lung jong yi jang biaja di ne trokwa ni jaze doka de di, truye ni ye ye ma be, sa win ni ye ne, nizin, tamu wan jang lung ane, sinje bi sa wia ni tai na ye, asoya dawin shi ye duri bagaro, joza sa wia bi ni jaba de lu, lumu wina ge ze ye ne, dale ni a cha tai win ji dada win ya ega, viu ye ne ma lang gu biwa de. Diga, duru be ke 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 ก็ทั่วผู้ด้วยเนาะที่มาเป็นนิพพานเจริญรู้อัตตอชอบบ่หมู่นี่กูพี่พี่ส่งออกเจริญรู้เปิบผู้สรายเจริญรู้ส่งให้นี่ล่ะดิแต่ช่างผู้รู้แหละเออจุอัจฉะติกูไล่ไปซิซี้นี่แหละแล้วกูเจริญรู้ลงนี่แหละคอมมิชชั่นเนี่ยซิซั่นนี่กาบริชกาบาริลูซี้แหละบ่เนาะดาမျိုးอันน่ะปี้แหละปี้กูปี้นี่ตรงเนี่ยแหละไม่อยากรู้ซะ ညမထွက်ရဆိုတဲ့ဟာကိုတပတ်ကိုတုံးရညဟူငါထွက်ဖမ်းလို့ရအောင်တောင်းပေါ်ပြလို့ရအောင်ဒုက္ခပြနေတယ်အထူးသဖြင့်ကတော့နေရရင်ကနေတင်းရှောင်သွားတဲ့ဒုက္ခတွေတွေတန်လေလက်ခံနေရချထားရင်းနဲ့လူသားချင်းစာနာမှုအကူအညီတွေထောက်ပံ့ပေး
ဒီနေ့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 ဒ
ဒီကနေ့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 
ကိုင်းဆောင်ရင်တော့လည်းကျွန်တော်တို့အာမခံလို့မရဘူး။ကိုင်းဆောင်ထားတဲ့လူကသူလည်းဆိုသွားလာနေရပဲ။အခုတည်းသွားလာနေကြတယ်။ရောင်းဝယ်ဖောက်ဖားနေတယ်။ဒါအတွက်ကိုလည်းလုံခြုံရေးလည်းပေးထားတယ်လေ။ဒီပြန်နေကျွန်တော်ကြီးလုပ်တဲ့ခါနဲ့တစ်ဆက်သေးမှာပဲ။ရေရှည်ပြီးဘက်ကကင်းဝေးရေးဆိုတာပါတယ်လေ။ဆောင်ရနေတယ်။အခုရခိုင်ကတော့ဆိုကျွန်တော်တို့သွားတယ်အကုန်လုံး။ရခိုင်တိုင်းသားတွေနဲ့
ဒီကနေ့ဧပြီလ9ရက်နေ့ကနေစပြီးဧပြီလ10ရက်နေ့အထိဒူသားချင်းစာနာမှုအကူအညီပေးရေလုပ်ငန်းဆိုင်ရာကုလသမဂ္ဂလက်ထောက်အတွင်းမှုချုပ်ဦးစုလာမော်လာလည်းမြန်မာနိုင်ငံကိုလာရောက်ဖို့ရှိနေပါတယ်။သူရဲ့ခီးစဉ်တွင်မှအစိုးရတာဝန်ရှိသူတွေဒုက္ခသည်တွေလိုအပ်နေတဲ့လူသားချင်းစာနာမှုအကူအညီအရေးတကြီးလိုအပ်နေတယ်။ရခိုင်ပြည်နယ်အတွင်းကလူသားချင်းစာနာမှုအကူအညီပေးရေလုပ်ငန်းတွေရဲ့လက်ရှ
ရှင်ပါခင်ဗျာဒီမှာပြည်သူလူထုရဲ့တခဲနဲ့ထောက်ခံမှုနဲ့အနိုင်ရလာတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်NLD အစိုးရတပ်တန်းအခုနှစ်နှစ်ပြည့်သွားပြီဖြစ်ပါတယ်။ဒါဒီနှစ်နှစ်ပြည့်သွားတဲ့ကာလအတွင်းမှာNLD အစိုးရအနေနဲ့ပြည်ကောက်ပွဲကာလမှာသူတို့ဂတိကူးဝဲပြုခဲ့တဲ့အတိုင်းဘလောက်များစောင့်ရပေးနိုင်ခဲ့ပြီလဲလူထုရဲ့မျှော်လင့်ချက်လူထုရဲ့လူလားချက်တွေကိုဘလောက်ထိဖြည့
ဒီနေ့ကျွန်တော်တို့ကတော့ဒီမှာပဲနေဖို့ကျွန်တော်တို့ဖြစ်ပါတယ်ဓမ္မဖို့ကိုယ့်ရဲ့မြင်ကိုယ့်ရဲ့ယူဆကိုယ့်ရဲ့မိဂုဏ်တွေကိုစာနယ်ဖြစ်စီအတန်ဖိုင်နယ်ဖြစ်စီကြိုတင်ပြဖို့ထားလို့လည်းရပါတယ်ဗီယူ 02-322-5555 ဖြစ်ပါတယ်အီးမေးလ်လေးစာကတော့ bamis@voanews.com ဖြစ်ပါတယ်ပါဝင်စွန့်ပြီးမြန်ကြမှာတော့ရှင်းလို့ပြောပါရစေခင်ဗျာလာမယ့်အင်္ဂါညတိုက်ရိုက်လေးလိုက်မှာပါဝင်ဆွေးနွေးလို့ရင်အချိန်မီဆက်သွယ်ကြဖို့ထပ်မံဖိတ်ခေါ်ပါရစေရှင် ထိုင်းလုံသမားဝင်ကြီးဌာနကထိုင်းအလုပ်ရှင်နဲ့နိုင်ငံသားအလုပ်သမားတွေကိုမတ်လ31ရက်နောက်ဆုံးထားပြီးအွန်လိုင်းကနေစီးရင်သွင်းဖို့ထုတ်ပြန်ချက်ကအခုဆိုရင် အလုပ်မြန်မာအလုပ်သမားချောက်တောင်းနေပါနေရပြရမယ်အခြေအနေကိုစာရောက်စေပါတယ်စီးရင်သွင်းရမယ့်ရက်ဟာနောက်ဆုံးရက်တတ်မှတ်ချိန်မတိုင်ခင်ကပ်ပြီးတော့ကြေညာတာကြောင့်ရောအလုပ်ရှင်တွေရောအလုပ်သမားတွေမှာပါအခုလိုအွန်လိုင်းကစီးရင်ပေးသွင်းတဲ့အတွေ့အကြုံမျိုးမရှိတာကြောင့်ပါနှောင့်နှေးပြက်ကွက်ခဲ့ရတဲ့အတွက်ထိုင်းလူသမားဝင်ကြီးဌာနနဲ့ညှိနှိုင်းဆောင်ရွက်ပေးမယ်အကြောင်းမြန်မာတန်ရုံဘက်ကပ
အလောက်ခအေးဆိုင်ရာကိစ္စနဲ့ပတ်သက်လို့မလ31ရက်နေ့ညစနေနာရီနောက်ဆုံးထားပြီးအွန်လိုင်းကနေစီရင်ပေးသွင်းနိုင်ဖို့ထိုင်းလူသမားဝန်ကြီးဌာနကနေစီစဉ်ဆောင်ရွက်ထားပေမဲ့တမတ်ရဲ့အတွင်းစီရင်မပေးသွင်းနိုင်တဲ့သူ6000နီးပါးကျန်နေသေးတယ်ဆိုပြီးအလောက်သမားရဲ့ဆောင်ရွက်နေတဲ့ ပညာရေးနဲ့ဖွံ့ဖြိုးရေးဖောင်ဒေးရှင်းကအလုပ်သမားရဲ့တာဝန်ကအူမင်ဦးရာဆိုပါတယ်။ဟုတ်ကဲ့6000နီးပါးပေါ့9000နဲ့900ဆိုတာသူတို့ကစီရင်သွားပေးတာပဲလေ။
ဒီလိုပြန်နေသေးတူတွေအနေနဲ့လက်တလောထိုင်းနိုင်ငံရဲ့ဥပဒေအရညရပြန်ရမယ့်အခြေအနေရှိနေတယ်လို့လည်းမြန်မာတန်ရုံးကအလို့သမားတန်ရာရှိဦးဆန်းမအူကပြောပြပါတယ်။ဒါဆိုပြန်ရမယ်ပေါ့လေ။ဒီကတော့လက်ရှိနောက်ဆုံးကျွန်တော်တို့ရှိနိုင်တာကနန်းမူရတော့အိုင်းမီမာမကျွန်တော်မှတ်ပုံမတင်ဘူးဆိုလို့ရှိရင်တော့ကျွန်တော်ကရှိမှရှိတဲ့ဒီမတန်တဲ့၃ဟာကိုဆက်လက်ခံစားဖို့မရှိဘူးလို့သူတို့ကကြေည
ဟိုဗဇက်မရသေးဘူးပေါ့နော်လက်ရှိချိန်ကြီးကတော့ဒီလိုဒီကျွန်တော်တို့ကကျန်းမှာပေါ့နော်အမှတ်တက္ကလာကြိုးစားကြပြန်းမှာပေါ့ဟုတ်တကယ်တော့အွန်လိုင်းကနေစည်ရင်ပေးသွင်းဖို့ရက်ကတမရက်မတိုင်ရက်ပိုင်းမှာပဲကြီးညာခဲ့တာမို့အချိန်ကာလကနေပါတယ်လို့တချို့လုံသမားတွေကအလို့ရှင်တွေကပါအွန်လိုင်းကနေစည်ရင်ပေးသွင်းလာမျိုးတွေအတွေ့အကြုံရှိတာတွေကြောင့်အခက်အခဲတွေဖြစ်ရတယ်လို့လည်းဦးမင်းဦးကဆိ
ဟိုဟာလုပ်ဝေပါလို့ဟိုဘယ်လိုပြောမလဲဆိုတော့အွန်လိုင်းစနစ်ကိုတွင်းပြီးတော့အားဆိုပြီးတော့သူတို့ကတွေ့ညာတယ်အဲ့တော့အွန်လိုင်းစနစ်ဆိုတာသိတဲ့အတိုင်းပဲလေအလုပ်သမားတွေကလည်းမကျွမ်းနေဘူးပြီးတော့အလုပ်ရှင်တော်တော်များများလည်းဒီအွန်လိုင်းနဲ့ပတ်သက်ပြီးတော့ဟိုမယင်းနေမကျွမ်းနေတဲ့အခါကျတော့အဲ့ဒီမှာအခုလိုဖြစ်တာပဲဒီလိုအခြေအနေတွေကြောင့်နှစ်နိုင်ငံဆိုးရွားရည်အနေနဲ့စာရင
ဒီစစ်လုပ်သွားမယ်လို့လည်းပြောဆိုခဲ့ပါတယ်ရှင် မအေးအေးမှာစုံစမ်းတင်ပြခဲ့တာပါရှင်အခုမိုးကုတ်ခရီးသွားလုပ်ငန်းအကြောင်းကိုအလှည့်ပေးပါစီ ကဘာကျော်မိုးကုတ်မြို့ဖွံ့ဖြိုးတိုးတက်ရေးအတွက်နိုင်ငံခြားခရီးသွားတွေလာရောက်လက်ပတ်နိုင်ခွင့်ပြုပေးဖို့မန္တလေးတိုင်းအစိုးရဘက်ကပြင်ဆင်နေပါပြီ။ဆယ်စုနှစ်တခုကြာဖွံ့ဖြိုးမှုအားနည်းခဲ့တဲ့သူတို့ဒေသဖွံ့ဖြိုးတိုးတက်လာအောင်ပြည်တွင်းပြည်ပကခရီးသွားလုပ်ငန်းကုမ္ပဏီတွေဘက်ကလှုပ်ဆောင်ပေးနိုင်မယ်လို့ယုံကြည်ချက်နဲ့ဒေသမိုးကုတ်ဒေသခံတွေကမိုးကုတ်မြို့နှစ်ရှစ
ဒီနေ့ကျွန်တော်တို့ကဖိုးတန်ကြောင်းရရနာတွေထွက်တဲ့မိုးကုတ်ဗရမယာမြေမှာနိုင်ငံခီးတော်တွေကိုအကောင်းဆုံးဆွဲဆောင်နိုင်မယ့်နေရာများစွာရှိနေသေးတယ်လို့ဒေတာကန်တွေကတော့ဆိုပါတယ်လက်ရှိမှာနိုင်ငံသားတွေတွားရောက်ခွင့်ပိတ်ပင်ခံထားရတယ်ဘာသာပေါင်းစုံလူမျိုးပေါင်းစုံရှိတဲ့မိုးကုတ်မြေကိုနိုင်ငံခီးတော်တွေလာရောက်လက်ပတ်နိုင်ခွင့်ပေးဖို့ မန္တလေးတိုင်းဒေသကြီးအစိုးရဘက်ကပြင်ဆင်နေပြီလို့တိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာစောမြင့်မောင်ကဆိုပါတယ်ပြည်တော်စုစည်းဝေးမှာလည်းကိုယ်တိုင်းကိုပြောတာပါဒီအောင်ပေးစီခြင်းနဲ့ပေါ့နော်ငြိမ်းချမ်းရရရင်ပို့ပြီးတော့ရမှာဒါအခုလည်းဒီ၃ရက်ကတော့ရတယ်ပေါ့လေကျွန်တော်က၃ရက်တည်းမဟုတ်ပါဘူးတိုးရစ် destination တစ်ခုကျွန်တော်တိုင်းဒေသကြီးဆိုရရထောက်ခံချက်နဲ့တွားခွင့်ပြုလို့ရှိရင်ရပါတယ်เนาะအဲ့ဒါကိုတော့ကျွန်တော်ပြည်တော်စုစည်းဝေးမှာလည်းတင်ပြပေးပြီးဖြစ်ပြီ hotel and tourism promotion เนาะအမြဲတမ်းသွားလာခွင့်ရအောင်ပေါ့เนาะအဲ့တော့ကျူပန်းရမှာပေါ့เนาะဟုတ်ပါဘူးနောက်တစ်ခုကနာမည်တော်ကြောင်းရရောင်းဝယ်စည်းတွေဖြစ်တဲ့ဒေတာကိုထားပွဲတွေလူမျိုးစုံနေထိုင်သူတွေရဲ့နေထိုင်မှုပုံစံတွေအပြင်ထောင်၈၈၆ခုနှစ်ကမိုးကုံမြို့ကိုသိမ့်ပိုက်ခဲ့တဲ့အင်္ဂလိပ်စစ်တပ်ကမေဂျာဘာနက်တီခဲ့တဲ့ဘာနက်ရွာအနီးမှာစစ်ပွဲအတွင်းကြာဆုံးခဲ့တဲ့အင်္ဂလိပ်တပ်
မိုးကုံမြို့ရဲ့ခီးသွားလုပ်ငန်းအခြေအနေနဲ့ပတ်သက်လို့ မိုးကုံမြို့ကရွှေလိပ်ပြဟိုတယ်လုပ်ငန်းရှင်ဦးရောစက်ကအခုလိုရှင်းပြသွားတာပါအခုကျွန်တော်ဒီပေါ့လေဒီ2019ဒီပွင့်လင်းရာဒီရောက်လာတဲ့အချိန်မှာကျွန်တော်ကြည့်ပြည်တွင်းခီးသွားတယ်ဟိုဘာဖြစ်တယ်ဘုရားဘူးဥမာမိုးကုံဆရာတော်ကိုကြည့်တယ်နောက်မိုးကုံရဲ့ဟိုဟာပေါ့ဗျာရာဒီဥတုအရာရောပေါ့လေကျိုးလဲဒီအလယ်လက်တွေလေ တို့ဘူးလေပူတယ်မလေးတို့ပူတာတို့အဲ့လိုမျိုးလာကြတယ်တော်တော်လာကြပါတယ်ကျွန်တော်ကြည့်တယ်လေဟိုတို့တော့လည်းတစ်ခုရှိတာပေါ့ဟိုကျွန်တော်တို့ဟိုတယ်တွေနေနေတော့တို့လာတဲ့အတွက်အဆင်ပြေတယ်ဒါကလေးတို့ကျွန်တော်လာစားပေးနိုင်တယ်ဒါတော့ပြဿနာမရှိဘူးဒါပေမဲ့တကယ်အရေးကြီးတာနိုင်ငံကဂျာတာခီးသွားလာမှုလာမတာနဲ့ကျွန်တော်တို့ဒီမှာရှိတဲ့ထောက်ပွဲမှာလှုပ်ရှားနေနေစေအဲ့ဒီအကြောင်းနဲ့ပတ်
ေချာကိုဖွင့်ပြမယ်ဆိုရင်တော့ပြောတာပါ
ဒေတာကန်တွေဘက်ကစေစုနှစ်တခုကြာဖွံ့ဖြိုးမှုအားနေခဲ့တဲ့သူတို့ဒေတာအတွက်ပြည်ရင်းရောပြပကဝခီးသွားလုပ်ငန်းတွေကဒေတာကိုဖွံ့ဖြိုးတိုးတက်အောင်လုပ်ပေးနိုင်မဲ့အခြေအနေတွေရှိနေတယ်လို့ယုံကြည်နေကြပါတယ်ဒီလိုလက်ခံထားပေမဲ့လက်တလုံးမှာကမိုးကုံမြို့ကိုနိုင်ငံသားသားခီးသွားလာခွင့်ပိတ်ပင်ထားစေပါဖွံ့ဖြိုးမှုနောက်ကျကြံခဲ့ရတဲ့မိုးကုံမြို့ကိုအစိုးရဘက်ကနိုင်ငံသားသားခီး
ဒီလိုဆက်ကတော့လက်ရှိအခြေအနေတိုင်းခီးသွားလုပ်ငန်းကိုစတင်လို့ရနိုင်တယ်လို့အခုလို့ပြောလိုက်ပါတယ်။လာရင်ကျွန်တော်ဟိုဘောပေါ့ပြင်တဲ့အားနဲ့ပေါ့လေအခန်းနေဆိုတော့တော်တော်ရရဲ့တမဝဘောနော်ဒီကိုယ်ခါစဉ်ကိုယ်ခါရဲ့တပုလူနေမှုဇီယံမျိုးတွေကိုကျွန်တော်အများကြီးညာနဲ့ကြည့်ကျွန်တော်စောက်လိုက်လို့ရတာအဲ့တော့ကျွန်တော်လည်းရင်းပါပဲလေတကယ်လို့ဒါဟိုဖွင့်ပေးတဲ့စဉ်ကျွန်တော်ဒ
시발, 루천에 담에 디아베, 또 유나비, 내가 야라우지 담에 빌레, 카나니, 알루레서, 디 주니스 니지암, 야, 도하니 루시노, 또 레호아폴리, 케케레, 유니뉴나무, 시즈무사, 트루마, 시렘무, 알루 디테진아마, 버산이야, 케다보. မကြာသေးခင်ကလည်းမိုးကုံမြို့ဖွံ့ဖြိုးတိုးတက်နိုင်ရေးအတွက်ခီးစားလုပ်ငန်းတွေဖွင့်ပေးဖို့ဒေသခံခီးစားလုပ်ငန်းရှင်တွေကပြည်တော်စုအစိုးရထံကိုတောင်းဆိုမှုတွေလုပ်ထားပါတယ်ဒီဒေသကိုနိုင်ငံတကာကပုံမအာယုံစနိုင်ဖို့ရည်ရွယ်ပြီးဒေသခံတွေဦးဆောင်ကမိုးကုံမြို့ရဲ့နှစ်ရှိရာပွဲကိုမကြာသေးခင်ကပဲစီကတိုင်ပြိုင်စွာကျင်းပခဲ့ကြပါတယ် မိုးကုံမြို့နှစ်ရှိရာပြည်ပွဲကာလအတွင်းမှာနိုင်ငံသားအချို့ကိုအကန့်အသတ်နဲ့တုံးရက်တွားရောက်ခွင့်ပြုခဲ့ပေမယ့်အခြားအချိန်တွေမှာအစိုးရဘက်ကနိုင်ငံသားခီးတွားတွေကိုအခုချိန်ထိတရားဝင်တွားရောက်လက်ပတ်ခွင့်မပြုသေးတာမို့မိုးကုံမြို့ရဲ့ခီးတွားလုပ်ငန်းဟာထင်သလောက်တိုးတက်လာဖို့အခက်အခဲရှိနေစေဖြစ်ပါရှင်မိခဆုံးစမ်းတင်ပြခဲ့တာပါရှင်နောက်နှစ်နာရီကြာမှထုတ်လွှင့်မယ့်အညပိုင်းအစီအစဉ
ဒီနေ့ကတော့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 
င်ဆုံးသတ်ခင်မှာတော့တရင်ချင်းချုပ်ကိုမှတ်တင်ထိုက်ကပြောပြပေးပါဦးမယ်ရှင်ဘင်္ဂလားဒေ့ရှ်နိုင်ငံကရိုဟင်ဂျာဒုက္ခသည်စခန်းကိုအခုဧပြီလအတွင်းမြန်မာအစိုးရတာဝန်ရှိသူတို့ပထမဆုံးအကြိမ်တွေ့ရောက်ဖို့ရှိနေပါတယ်မြန်မာအစိုးရပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အီဟာလာမယ့်ဧပြီလ17ရက်နေ့မှာဘင်္ဂလားဒေ့ရှ်နိုင်ငံကိုတွေ့ရောက်ဖို့ရှိပြီးဒါဟာဆိုရင်ဘင်္ဂလားဒေ့ရှ်နိုင်ငံကရိုဟင်ဂျာဒုက္ခသည်စခန်းတွေကိုတွားရောက်မယ်လို့ရုရှားနိုင်ငံရောက်နေတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးအဘူဟာဆန်မာမုတ်အလီကကြေညာလိုက်တာဖြစ်ပါတယ်။ဆီးရီးယားနိုင်ငံမြို့တော်ဒမတ်စကတ်မြို့ပြင်ဂူတာအရှေ့ပိုင်းဒေသတွင်းကအကြီးဆုံးသဘောအဖွဲ့ကိုသူတို့နောက်ဆုံးထိန်းချုပ်ထားရာဒေသကနေစတင်ပြောင်းရွှေ့နေပြီလို့ဆီးရီးယားနိုင်ငံပိုင်မီဒီယာကဒီကနေ့ပြောဆိုလိုက်ပါတယ်။အာမီဒေါ့အစ္စလာမ်အဖွဲ့ဝင်တွေတင်ဆောင်လာတဲ့ဘတ်စ်ကားတွေနဲ့ပိတ်ဆို့ခံထားရတဲ့ဒူမာမြို့ထဲကလူတွေကိုနိုင်ငံမြောက်ပိုင်းဂျာရာဘတ်မြို့ကိုခေါ်ဆောင်သွားတယ်လို့သတင်းမှာဖော်ပြထားပါတယ်။ဂါဇာကမ်းမြောက်ဒေသမှာအစ္စရေးတပ်တွေပြစ်လို့တေဆုံသွားတဲ့ပါလက်စတိုင်းဆန္ဒပြသူနောက်တက်ကိုပါလက်စတိုင်းဘက်ကဒီနေ့ထုတ်ပြန်လိုက်တာမို့တေဆုံသူအရေအတွက်18ဦးထိအနည်းဆုံးရှိသွားပါပြီ။ပါလက်စတိုင်းကျန်းမာရေးဝန်ကြီးဌာနအနေနဲ့တောက်ချနေကဖြစ်ခဲ့တဲ့လူထောင်နဲ့ချီဒဏ်ရာရခဲ့တဲ့ဒီအကြမ်းဖက်တိုက်ခိုက်မှုတွေနောက်ထပ်တေဆုံသူတူကိုထပ်ပြီးတော့အတီးပြုတ်လိုက်တာဖြစ်ပါတယ်တက်တန်းကုံဆုံးသွားတဲ့တရုတ်အာကာသစခန်းတစ်ခုရဲ့အပိုင်းအစာတွေပစိဖိတ်တမုတ်တရားတောင်ပိုင်းနဲ့ဒီမနေ့ပြုတ်ကျလာခဲ့ပါတယ်ရှင်တနင်္လာနေ့ညနေခင်းနောက်ဆုံးရထားတဲ့နိုင်ငံတကာသတင်းအကျဉ်းချုပ်ကိုမှတ်တင်ကြီးထိုက်ပြောပြပေးသွားတာပါဒီညနေ့အစီအစဉ်ထုတ်လွှင့်ရမှုကမတ်ဆုံဘုံဖြစ်ပြီးအတန်ဖန်းအင်ဂျင်နီယာကတော့ Bright Tech ဆောင်ရွက်ဖြစ်ပါတယ်ရှင်အခုထုတ်လွှင့်ပေးခဲ့တဲ့အစီအစဉ်တွေကို VOES မြန်မာပိုင်းအစီအစဉ် Internet ဆာမျက်နှာ bamis.voenews.com မှာလည်းနှာစင်နိုင်ကြပါတယ်ကျွန်တော်တို့အခုတန်ပြနေတဲ့ Radio အစီအစဉ် PP ချင်း Asia 77ကနေထုတ်လွှင့်ပေးမဲ့ VOE ရဲ့ညစဉ် TV အစီအစဉ်ကိုလည်းတည်ရှိနိုင်ကြပါတယ်တော်ရရှင်များအားလုံးရှင်လန်းချမ်းမြေ့ကြပါစေကျွန်မခွန်ညိုပါရှင်
This program has come to you from the Voice of America, Washington. Thank you.